टाइम है मी उधर टाइम नहीं रात रात पे खाने में ती सावा ने वी सावा ဖြစ်ပါတယ်ကလောင်နကားငါတို့ဦးရတော့ကြောက်ဖဲ့နေတာအမျိုးရင်းနေအချင်းလောင်းနေအောင်တွေ့ရခင်ဗျာရတော့ကဒီကောပဲလွင့်တော့မှာကွာဟောရသူလည်းဝါးသေးလိုက်ပြကြည်လမ်းမသိဘူးဗျာဒီမှာတောက်ကပြကြဝါးသေးရင်လည်းကိုဝါးတယ်လို့အမှတ်လိုက်ပါတော့ตายแล้วไม่ดีรูรูกูสินบ่าวเอ้ยจนมาไลฟ์เล่นนี่โหลมึงจนเมสเซนเจอร์สึกาบ่เปล่าวะเนี่ยลูกโบดี้บ่เข้าป่าวสึกาล่ะบ่เปล่าวะเนี่ยลูกชื่อดาวพี่ฟ้องเปล่าไล่ตาบาကားနေရပါမက်ဆေ့ချ်ရောင်းရေးကကိုစင်ပေါ့လမ်းပြောပြကျွန်တော်ဒီဘက်ကိုမက်ဆေ့ပို့နေလို့မလို့ဘောစီမဟုတ်ဘူးလို့ပြီးမှပဲစကားလာပြောလိုက်ပါလို့เนาะဟိုလိုက်လွှဲနေလို့မလို့ပြေပြေအောင်ပြေဝိုင်းစေရအဖိုးပါဟိုင်းအိုဘာလိုင်းကြကြောင်းတယ်လားမသိမေးတာမပြေတတ်ဘူးဘိုင်းဒီ
ကောင်းပါလေဗျာကောင်းပါလေဘာသာလဲတောက်ချောက်မိဟုတ်ကဲ့မကြီးကျေးဇူးပါဒီရရအော်လေးရโอเคအားပေးတယ်တွေ့လားဖုန်းတုံးတော့မပြတ်ဘူးနောက်ကမကကျမတို့က6မှတ်မြန်မာ10မှတ်လက်ပြန်မင်းကလာအောင်လဲပါညနေပိုင်းကညနေပိုင်းပါလေညနေပါမှန်လားတော့တော့ဘယ်နဲ့ပိုင်းလဲညနေကဟိုကနေပြင်းနေလက်လက်ပြန်ပွဲစီကမင်းကမင်းကလာအောင်လဲညနေပိုင်းပွဲစီကပြင်းနေလက်ไฟเตอร์อောင်မျိုးနိုင်ပါဒီနေ့ကောက်လိဘူးလို့ခုခဏရမေပပပပစီတယ်မင်းကျွန်တော်အလုံးကြီးတော့လို့ထုတ်စားပေးထုတ်ရတာဆရာတဲ့လက်နဲ့မှပြစ်လို့ရတယ်ကူစေပါစီစီတင်းတင်းတင်းတူပြစ်ကျွန်တော်သူ့အောင်ကြောင်ချင်ရနေရဖြစ်ပါတယ်ကျွန်တော်ပောက်ရရမမေးပါနဲ့ဆက်ပါပါအကုန်လုံးရှုံးရေးဆက်ပါပါပီ8ပါမြန်မာ73ပဲလာအာကမ်ဘောဒီးယား10ပဲဆက်လိုက်နေဆက်ပြီးတော့နိုင်ွားလို့နားနေပါတော့ဟိုးကြည့်လေဟောတို့ဝေဒီမောင်းစကောတိတတ်တော့နာမင်းအဲ့မကြိုက်တာကြောက်ရတယ်ချွိချွိချီခေါ်တော့တန်ထွက်ပါလေသေးလို့ပါ16မှတ်9မှတ်မြေတို့ထိုင်းမပါပါဘူးမြေတို့အတင်းလိုက်မြေတို့မှာပါပါတယ်မြေတို့အတင်းလိုက်မှာမပါဘူးခင်ဗျာခင်ဗျာတော့ကြီးနဲ့တော့ကြီးတင်လိုက်လို့ကြိုင်ပါလေThank you.
စားအောင်စီထိုးဒီစားလဲတာလေခင်ဗျာဒီမှာသေးနေတယ်โอเคဘာလို့လဲဆိုတော့ကင်မရာနဲ့ကအလိုက်ပါစေကြနေတာဖြစ်တဲ့ဆက်အကုန်လုံးကစားသမားတွေထုတ်ကစားဖို့ဒီလိုဆွဲထားတယ်ကျွန်တော်လူကြီးရဲ့အဆုတ်တူလေးဖြစ်ဟိုးအောင်လို့ဆွဲရတယ်ဘယ်လိုကြီးရဖြစ်တယ်ဆိုဒီပေါ်ကလာလူစားတဲ့အကုန်လုံးလေးကစားမှဖြစ်ပါတယ်မကောင်းလို့ထုတ်တာချင်းမဟုတ်ပါဘူးတော့တွေမပေါ့ခင်ဗျတော့တဲ့အတင်းလိုက်ကစားမှဖြစ်ပါတယ်တင်းလိုက်မှဆိုရင်တော့ဖြစ်ရင်ကျွန်တော်ဟဲ့အဲ့လေကျွန်တော်တာစုခေါ်ကြောထအောင်ဝေးဒီကောပလာတာခေါ်စွန်နီမိုးကြောကောင်းပါရောပါပြီလေစင်းနေလို့လားကျူးတင်ပါတယ်เดี๋ยวว่าส่งเลย9 10ไม่ย้ายลงต้ายไม่ไล่เนี่ยดีกว่าบ้าไม่พูดหรอกวันนี้นาวไอ้ดีด้วยว่ะด้วยหน่อยดิเกมกว่าเฮ้ยทําหน้าเลยเนาะต่อเดี๋ยวเว้ยจนเราล้วนในกันจนเราไปมาซ้อมกันซ้ามาแล้วเปียကျွန်မကစားနေတယ်တော့တယ်ပေါ်လေကိုအားလုံးကိုတားလို့ပြင်နေတော့တဲ့9 40 game point ပြီးတော့ပါပြီကျွန်တော် first way ဒီမှာနိုင်တာ7မှတ်7မှတ်တော်မလေးရှားအောင်ကမတွေ့သေးပါလားနားလေးဥတင်နေဒီကောင်လေးแล้วเพียงเฉยๆจนเราเสร็จเปลี่ยนเปลืองไปบ่มั้ยขนาดนี้ก็จะไม่ไล่ไปบ่มั้ยเออแม่แม่ไม่เฉยเลยแล้วเพียงโกกวยโกกวยตรงนี้มาเห็นอะไรอ๋อเจอฟลอยนายนี่เนี่ยส่วนนี้มันแน่ไปมันแน่เพียงมันแน่โกกวยเออเจอมานายนี่เนี่ยส่วนนี้8นายมานายนี่แล้วครับโอ้ยเดี๋ยวนี้ไปเพื่อนจะเอาไปบ่มั้ยนานาอีบ่ญาติบ้านนานาอีครับตนาอีซอรี่อาตะตี่ไม่ใช่ล่ะครับต้องเอาด้วยจี้ตะตี่ไม่ใช่ได้ครับเจ้าเราเลยชวยเว้ยบ่ครับกูก็เลยแม่นี่แม่นี่เนาะอกงต้องชวยเว้ยเนี่ยเอาด้วยแล้วชวยต้องเอาด้วยแล้วชวยไม่ได้อะไรอูก็บ่เกลอบาเนี่ยอะกองนี่แหละบาซาแล้วถูกตาครับပါစုကောင်းအောင်ပြီးမယ်တူဝါ60 60ပါဆရာဆက်အေးစုံကျင်သေးရဗျာဟိုငေါလိုက်တယ်လို့လာပြောပြီလားမသိဘူးအားပါတယ်ဗျာအ
ကျေးဇူးပါရဲရဲရေဝမ်း70ရပါလေဗျာရပါလေကိုတက်နိုင်တဲ့နေဟန်းတွေခွန်ကြီးအားပေးပေးတာကိုနိုင်ငံညီကိုတွေအတွက်ဒါပဲလေဘာတော့ရဲကြည့်တော့တော့ရဲတဲ့ရွှေပဲလှုပ်ပြနေတာအတော့ကျွန်တော်ရဲ့ချစ်တော်အဆောလာလာမှာကျွန်တော်ရဲ့ချစ်တော်တစ်တစ်ကလေးဒီမောဟာလေမအဲ့လိုမဆက်ရပါဘူးလေမအဲ့လိုမဆက်ပါဆက်ရဘမ်းပါမယ်ကဲစိတ်မရှိပါနဲ့ကျွန်တော်မန်နေကို reply မပြန်တော့ပါဘူးမန်နေဝါဘာကြည့်ဘာကြည့်ပါတော့မယ်ကြည့်ဒီမှာလေကိုကြီးရေနေမလောင်နဲ့ပွဲလေကြည့်တော့ငါအောင်နံပေါ်လေးကြည့်ကောင်းမယ်ဆိုနောက်ဘွယ水供水那邊那波呀好的流沙來來吧比毛飛來來打吧歐比通來來來打吧ဖေရဒါတို့မင်းဖေရမင်းတို့ပြအောင်ဆိုလို့ဟုတ်ပါတယ်မောင်ခေးပမြန်မာခေါ်တယ်မဲ့5မဲ့ about memory 5မဲ့ we play wendy
ောင်ကျူးသားနေပါလေကျူးနာအောင်ကျူးသားနေပါလေเป็นไรล่ะเป็นงัดแล้วไม่ใช่หรอไอ้ลูกอ้าวไม่ไหวแล้วไอ้ตัวบาเลสรีจิโนโดเรคเตอร์ของ7 Doctor Sami ไปไหนล่ะรีจิโน3รีจิโนโดเรคเตอร์ Doctor Sami Samba Hello sir and also the representative of our sponsor La Argentina Miss Danica Pu นี่ก็ซิงโกโกป่ะပါရကိုပလာတာရေပါရကိုပလာကျွန်တော်တို့ဒီမှာအတင်းမှာဆင်ဝင်တော့ဖြင့်ဆူဒီမှာမမ်မိုရီယာတင်ဒါဝင်လောဘာတင်းနေအုပ်စုတဲ့ကြာရောက်နေတာဖြစ်ပါတယ်ဟုတ်ကဲ့ခင်ဗျာကိုပလာတာအုပ်စုတက်လာမသိဘူးSalima
Andy 11. ปิ๊กๆเลยเหยียดกล้ามเลยสักแค่ไหนเนี่ยพี่ตัวบ่าพี่เปล่ามาเปล่ามาอุ๊ยบ้าพี่เนี่ยเลยอุ๊ยสิอ่ะอุ๊ยสิอุ๊ยสิเอาบ่าวะตายอีอ่ะโอเคตะไลน์แน่นี่พี่ไลน์ก็ไลน์ด้วยเหรอเหรอเทคพิกเจอร์ฮะโอเคบัตไอ้โดนท์โนอ่า I'm down I give you souvenirs 我们一起学猫叫